Engalava, Yaku, Corel 73 ma, look at sign lady, follow, Ponga, look at sign lady, Swenny, you Papa me. I look at sign lady, follow, Ponga, to affect any bidoma. Lens, the alien S lens effect that the below nearly pipare. A lens a bolobo looked over. Gaku Zilo Giao, but a malo jelly luau. Polygon to the statues like Chivara. I start to live cleanly bidoma. Control kilo P below 9 young. Now, pony the post like butter. They G. Lemerson about a theory labor. Below my keeper, young little like butter and young. Below my keeper got control net. Not to duplicate low like that. And about nearly choppy, but then Yapama, Pitulina, PPA, take in but no. Hello, Chappy, not a control to you, said Nate, jelly that's a type. Both of my people, control to you, said Nick about it. And Simon appeared or can I happy to Australia like it. Being control to you, said Nick like it. I don't do up about the only teller. And I lay on a piece of Roma, jelly, jar, martin, nearly choppy like butter. Sappy or control to you like the Kama, Alma, damn, below, touch of damn below, both of us, duplicate both of us. Capito, my edible, so wildly dim. Two parts are illustrated like that. Being survival control killing it, survival swell like butter. Control and swell bidoma, survival Leoni bidoma, plus linet, Leon sweaty like the pono, Mutulin sweaty like that. Pick up, no. Pick clean and sweaty bidoma, Chevrolet Yauta Visoloma, Minuria bidoma, Affago native, P. Alien S. Lens down, like that. Adding my window and Yavema, lens go like that, Tokali, Pola, lens Tokali. Get a look at you. When I at the Pinajama, this program, we don't ma, fish eye, FISH fish, UIE. I fish eye such a little Nathan, a bomba, the Munari Poli Pola. I tell my freeze. Frozen, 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 the chapel, like P. Doy. I don't ma pick to lane, could not pit on a bolo, you like butter. You be on ma, to go. Jelly, Yayu, Damaluro, Bono, to go. Young chap be like butter. A bolo, Yadoy. At the polo, the chair, bolo, jelly, will be another puchin. Puchin, no jaro, to go, Penduria, Diploma. No outlines are daylight butter. Be a bora line built up, Polo Poli Pola. And I would tell you, Visoroma, a bomber cannot take her like bar. No. And now the mule general suddenly, but no suddenly. Imagine our media computer training, so also slowly a two of glue, Polo, whatever. Ông ngồi giải phụ trợ của tu bảo xe này bây giờ tại tu liệu yêu đây lại bà đấy yêu đây bây giờ mà tu có sai ở mà cái này trả lại area black mà nó area black này nên là chỉ là salon chỉ là tu cái tổ mà là ok này bây giờ cái này lại thế bây giờ AUNG áo rồi salon chỉ là lại bà là chỉ để học của salon của tây bây lại mẹ lo là 10.8 nào bỏ nó point name mà point list liu nei pi do point ko tei pai lai pa le di me do 8 point လောက်ထားလိုက်တယ်သိလို့နဲ့10 point လောက်ထားလိုက်10 point လောက်ရပြီဆိုတော့ချဲကြည့်လိုက်လို့ရပြီနော်ဒါကိုသိသေးတယ်ဆိုရင်တော့7 point လောက်ထားလိုက်ပေါ့ဗျာကြည့်မြင်ရပြီအဲ့ဒါကို picture လေးနဲ့နှိပ်ပြီးတော့ control D နှိပ်လိုက်တယ်နှိပ်ပြီးတော့မှသူ့ guideline လေးနဲ့တညီတဲ့သွားအောင်လို့ပေါ့နော် guideline ပေးလိုက်တယ်ဒီအလယ်ဝန်းနေပြီးတော့မှဆွဲပြီးတော့မှညာဘက်ကိုမြင့်မောတင်လိုက်တယ်အဲ့တော့မြင်းလည်းနဲ့ထီပေါ့နော်ဒါ control D လောက်တာရပြီဆိုရင်နောက်ထပ် control D ထပ်နှိပ်လိုက်တယ်အဲ့ဒီနှိပ်လိုက်တဲ့အခါမှာခုနက guideline ဆွဲပါဆွဲဆိုတော့မရတော့အဲ့တော့သူ့ကို control D ပြန်နှိပ်လိုက်ပါတော့ဒုတိယအောင်ပေါ်ကို pick 2လေးနဲ့ကလေးနှိပ်လိုက်တယ်
အဲ့တော့မှ control ဒီကိုနှိပ်ပြီးပေါ်အဲ့ဒါကိုမှတခါမြင်လိုက်အောက်ကိုတက်တယ်လေးတွားတယ်အဲ့တော့မှနောက်ပိုင်းမှာစက်တိုက် control ဒီကိုနှိပ်သွားတော့အဲ့တော့နည်းနည်းလေးစာရွက်ကိုချုပ်ကြည့်လိုက် control ဒီကိုဆက်နေစာမျက်နှာပြည့်ရက်သွားလိုက်ပြီးရင်အဲ့ဒီစာတန်းအားလုံးကို offset လုပ်လိုက်ပါ pick tool လေးနဲ့ပြီးရင် control ဒီကိုနှိပ်လိုက်အပေါ်မှာပေါ်လာတဲ့စာကြောင့်လေကနေပြီးတော့မှ pick tool လေးနဲ့အောက်ကိုဆွဲချအဲ့တော့ A နဲ့ U နဲ့ကြားမှာနည်းနည်းလေးနေရာပေးပြီးတော့မှလွတ်လိုက်ပါပြီးရင် control ဒီကိုစက်တိုက်နှိပ်လိုက်တဲ့အခါမှာစာကြောင်းတွေဟာအောက်ကိုဆင်းချပါပါတယ်များများလေးပေါ့နော်ရသွားပြီဆိုတော့မှသူ့ပေါ်ကိုစဝိုင်းလေးတင်မယ်သူ့ဘောက်ကနေပြီးတော့ elise tool လေးကိုနှိပ်တယ် control key လေးကိုနှိပ်ပြီးတော့အပြင်ဘက်ပဲဆွဲလိုက်ပေါ့ဗျာအဲ့တော့စဝိုင်းလေးဆွဲပြီးတော့မှ pick tool လေးနဲ့သူ့ကိုမချီပြီးတော့စလုံးတွေပေါ်ကိုတင်လိုက်ပါတယ်ပြီးမှကျွန်တော်တို့က effect ထဲမှာပေါ့နော် effect ထဲက lens ကိုနှိပ်တာနဲ့ညာဘက်မှာတော့ကာလေးပေါ်လာအဲ့ဒီက fish eye ကိုနှိပ်လိုက်ပါအဲ့ဒီအပေါ်မှာ logo မှာပေါ်လာပြီအဲ့တော့ frozen ဆိုလဲကိုနှိပ်လိုက်နှိပ်ပြီးတော့မှဘေးမှာကျွန်တော်ဖယ်ထုတ်လိုက်ပါဘောလုံးလေးကိုဖော်ထုတ်ပြီးတော့ကျန်တဲ့စာတန်းတွေကိုဖျက်ပစ်လိုက်တော့မလို့တော့ဘူးနော်အဲ့တော့ရသွားပြီဆိုတော့ဒီဘောလုံးလေးကိုစောစောနေရာမှာသွားပို့လိုက်ပေါ့အဲ့တော့ဒီမှာလဲစာအပြင်ဘက်မှာဘောလုံးပြင်ဘက်မှာoutline လေးပါလာတယ်အဲ့ဒီ outline လေးကိုကျွန်တော်ကဖြတ်ကြည့်ခြင်းတယ်အဲ့တော့ pen tool ထဲကနေပြီးတော့ outline ကိုဖြတ်ကြည့်တယ်ဘောလုံးပုံလုပ်မယ်ဆိုတော့တူးပေါက်ထဲကနေပြီးတော့မှ polygon tool လေးကိုနှိပ်လိုက်ပါ polygon tool မှာဒီမဲ့9နားရှိပါတယ်အဲ့ဒီ9နားကို6နားဖြစ်သွားအောင်လို့အပေါ်မှာမြားလေးကိုနှိပ်လိုက်6နားဖြစ်သွားပြီအဲ့တော့မှ polygon tool လေးကိုcontrol key ကိုဖိပြီးတော့မှပုံလေးကိုဆွဲလိုက်ပါ6နားညီပုံတာဘုကံပုံလေးရပါတယ်အဲ့ဒီ6နားညီပုံတာကိုမှသူ့ကို pick tool လေးနဲ့ပြီးတော့ control D နှိပ်လိုက်ပါအဲ့တော့မှအနာကကြည့်လိုက်ကြည့်တော့မှအလဲဝါးနေ pick tool လေးနဲ့ဘေးချင်းကိုထိပြီးတော့ဆွဲထားပါပြီးရင် control D နှိပ်လိုက်အဲ့ဒီဘေးတွေမှာအကုန်လုံးဝါသွားတယ်ဒါဘောလုံးလုပ်ဖို့အတွက်ပါအဲ့လိုရသွားပြီမှအတန်းရပြီဆိုတော့မှသူ့ကိုအောင် offset အကုန်လုံးကိုနှိပ်လိုက်တယ်ပြီးရင်control D ကိုနှိပ်လိုက်တယ်အပေါ်ရောက်သွားတဲ့အတန်းလေးကိုအောက်ဆွဲချပြီးတော့မှအဲ့ဒီကြားထဲမှာသူ့ကိုပုံကြီးချက်ကြည့်ပြီးတော့ကြားထဲမှာကတ်ထည့်လိုက်ပါပြီးရင်သူ့ကို control D စက်တိုက်နှိပ်လိုက်တဲ့အခါမှာအောက်ကိုကျသွားပြီပြီးတော့မှသူ့ပေါ်ကို elise tool လေးပေါ့နော်စဝိုင်းလေးနော် elise tool လေးကို click နှိပ်တယ်နှိပ်ပြီးတော့မှအပြင်ဘက်မှာပဲ control နဲ့ဖိပြီးတော့စဝိုင်းလေးအနေတော်လေးဆွဲလိုက်တယ်ပြီးမှ pick tool လေးနဲ့အလဲဝါဖိပြီးတော့မှဒီပြောင်းပုံပေါ်ကိုတင်လိုက်တယ်အဲ့ဒီမှာအပေါ်မှာလက်ဆက်မှာကြည့်လိုက် fish eye ကိုနှိပ်ပြီးတော့ဒီမှာပုံရသွားပြီ frozen လေးကိုနှိပ်လိုက်ဒါဆိုရင်ဘောလုံးပုံရသွားနည်းနည်းလေးပူဖောင်းနေရင်rate မှာကျွန်တော်နည်းနည်းလေးများများတင်ပြီးလိုက်ဘောဖောင်းထွက်လာတယ်ပေါ့နော်ကြရပြီဆိုပစ်တူးလေးနဲ့အပြင်မထုတ်ပြီးရင်ကျန်တဲ့ပြောင်းတွေကိုဖြတ်ပစ်လိုက်တော့ပြီးတော့မှသူ့ကိုအယောင်ထည့်မယ်ပေါ့နော်အယောင်ထည့်တာကဒီမှာကကျွန်တော်တို့တူးပေါက်ထဲကနေပြီးတော့မှသူ့ကို smart field tool နော် smart field tool လေးမှာအနေရောင်လေးအပေါ်ကနေပြီးတော့ယူလိုက်ပါတယ်အနေရောင်လေးတောက်မှာပေါ့နော်အနေရောင်လေးယူလိုက်တယ်ယူပြီးတော့ဒီထဲကိုဖြည့်ပါsmart tool ကတကွက်ကျော်ပေါ့နော်ဘယ်ညာပဲတကွက်ကျော်တကားဘယ်ညာထိတ်အဲ့တော့တကွက်ကျော်လေးတွေဒီပဲကြည့်ပြီးတော့ဆွဲသွားတာဒါဘောလုံးရဲ့ပုံလေးပေါ့နော်အဲ့လိုတကွက်ကျော်လေးဆွဲသွားပြီးတော့မှသူ့ကိုပစ်တူးလေးနဲ့ပြန်ပြီးတော့သူ့ကို offset လုပ်လိုက်တယ်offset လုပ်ပြီးတော့မှ group လုပ်လိုက်ပါတယ် control G ပေါ့နော် control G လုပ်လိုက်တယ်သူ့ကိုပုံကိုချုံလိုက်တယ်ပြီးရင်စောစောကအပေါ်မှာပဲတင်ပေးလိုက်ပါတယ်အဲ့တော့ဘောလုံးပုံလေးက3ခုရသွားပြီအဲ့တော့တင်ကြီးလည်းဖြစ်သွားအောင်လို့ကျွန်တော်ကတော့ဒီကော်နာနေပြီးတော့မှဘောလုံးလေးကိုဆွဲလိုက်တယ်ပေါ့နော်အဲ့တော့ပထမပုံကကျယ်လေးတွေကိုဘောလုံးပုံလေးလုပ်ထားတယ်ဒုတိယစာရန်ကိုဘောလုံးပုံလုပ်ထားတယ်တတိယကဘောလုံးအစ်စ်ကိုဘောလုံးပုံလုပ်ထားပါတယ်ဒါကို effect ရဲ့ lens ကိုအသုံးချပြီးတော့လုပ်တော့တာပါအားလုံးမင်္ဂလာပါခင်ဗျာ